UADB သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းစောင့်မတချို့ကိုမဲ့ရင်ချင်းနိုင်ကမူရင်းအာပေါ်မပြတ်စူးစီးတင်ပြပေးပါလိမ့်မယ်ရှင်။မင်္ဂလာပါ။ကမ္ဘာသတင်းတွေထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာစောင့်မတွေကိုမူရင်းအာပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါတယ်။ကျွန်မအင်ချင်းနိုင်ပါ။မြန်မာစစ်တပ်နဲ့အာဏာခွဲဝေဖို့အဆိုပြုခဲ့တဲ့အတွက်ကုလသမဂ္ဂအထူးတန်တမန်အပြင်းထန်ဝေဖန်ခံနေရဆိုတဲ့ခေါင်းစဉ်နဲ့ The Guardian သတင်းစာမှာ Verb Hall နဲ့ Rebecca Radcliffe တို့ပူးတွဲရေးသားထားတဲ့ဆောင်းပါးကိုအရင်ဆုံးတင်ပြမှာပါ။ရုပ်သံတွဲဆုံမင်းမြန်ကန်တို့ခုမှာကုလတွေးမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Nolin Hazel ရဲ့ပြောကြားချက်တွေကိုဒီမိုကရေစီရေးလှူလာတဲ့အုပ်စုတွေကရှုံချခဲ့တယ်လို့ဆိုပါရယ်။ဒါအပြင်စစ်ကောင်စီရဲ့အာဏာထိန်းချုပ်မှုဆိုတဲ့အပိုင်းမှာလည်းကုလအထူးကိုယ်စားလှယ်ရဲ့အမြင်နဲ့မတူဘဲစစ်ကောင်စီဟာအာဏာကိုထိန်းချုပ်နိုင်ခြင်းမရှိဘူးလို့ဒီမိုကရေစီအုပ်စုတွေကခံယူထားကြတယ်လို့အစချီရေးထားပါရယ်။လူမျိုးတုံးတပ်ဖြတ်မှုအပါအဝင်ရက်ဆက်ကြမ်းကြုတ်မှုတွေကျူးလွန်နေကြောင်းဆွဆွဲခံထားရတဲ့မြန်မာစစ်တပ်နဲ့အာဏာခွဲဝေရေးအတွက်ညှိနှိုင်းတင်ကြောင်း Nolin Hazel ရဲ့အကြံပြုချက်တွေဟာကြဲကြဲပြန့်ပြန့်ရှုတ်ချခံခဲ့ရပါတယ်။ဒီလိုအကြံပြုချက်ဟာလုံးဝပြစ်ဒဏ်ကကင်းလွတ်ခွင့်ပေးတဲ့ကြီးမားတဲ့ပြစ်မှုတွေကိုကျူးလွန်ဖို့မြန်မာစစ်တပ်ကိုရဲစေးတင်ပေးလိုက်တယ်လို့ဖြစ်တဲ့အတွက်အန်ဒီရဲ့ရှိနေကြောင်းအရက်ဖက်အဖွဲ့အစည်း250နီးပါးပါဝင်တဲ့ကြေညာချက်မှာထောက်ပြထားပါတယ်။ကုလသမဂ္ဂဒွန်းရီမှုချုပ်ရုံကတော့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဟေဇာရဲ့အမှတ်ချက်ဟာလွဲမစာအဓိပ္ပာယ်ဖွင့်ဆိုခံခဲ့ရတာဖြစ်ကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အထူးကိုယ်စားလှယ်ဟာရွေးချယ်စရာနည်းလမ်းတစ်ခုအနေနဲ့အာဏာခွဲဝေမှုကိုဘယ်တော့မှအဆိုမတင်ခဲ့ဘူးလို့အဲ့ဒီသတင်းထုတ်ပြန်ချက်မှာဖော်ပြထားကြောင်း Guardian ပါဆောင်းပါးကဆိုပါတယ်။ကုလသမဂ္ဂဒွန်းရီမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Nolin Hazel နဲ့Channel News Asia တို့တွေ့ဆုံမေးမြန်းခဲ့မှာမြန်မာနိုင်ငံအကြက်တဲကိုဖြေရှင်းဖို့နီးလန့်တွေကိုမေးမြန်းခဲ့တာပါ။အဲ့ဒီမှာအာနာခွဲဝေရေးအစီအစဉ်ဖြစ်ပေါ်လာနိုင်ခြင်းနဲ့ပတ်သက်လို့ဒီနီးလန့်ကိုမြန်မာပြည်သူတွေကပြက်ပြက်သားသားစန့်ကျင်နေတဲ့အပေါ် Nolin Hazel ရဲ့အမြင်ကိုသတင်းတောက်ကမေးမြန်းရမှာသူကအခုလိုဖြေကြားခဲ့ပါတယ်။အဓိကအချက်ကတော့ကျမတို့လုပ်ငန်းစဉ်တစ်ခုကိုမဖြစ်မနေစတင်ရမှာပါ။ကိုလိုချင်တဲ့အဆုံးစွန်ဆုံးသောအဖြေကိုချက်ချင်းမရောက်နိုင်ပါဘူး။ဒီအချိန်မှာစစ်တပ်ကထိန်းချုပ်ထားတဲ့အတွက်တခုခုတော့လောက်ရမှာပါအဲ့ဒါကလုပ်ငန်းစဉ်တခုလည်းဖြစ်နိုင်တယ်လို့သူကတုံ့ပြန်ခဲ့ပါတယ်။နောက်ပြီးဆက်လက်ပြောကြရမှာလူအများအထူးသဖြင့်လူငယ်တွေဟာနိုင်ငံရေးအသွင်လုံးဝကူးပြောင်းဖို့အတွက်တိုက်ပွဲဝင်ဖို့ဆန္ဒရှိနေတယ်ဆိုတာကျွန်မသိပါတယ်။ဘလို့နိုင်ငံရေးအသွင်ကူးပြောင်းမှုမျိုးမဆိုလုပ်ငန်းစဉ်တခုလိုအပ်ပြီးနေချင်းညချင်းဖြစ်လာမှာမဟုတ်ပါဘူး။ဒါကြောင့်သူတို့ကိုအသက်တွေတေးဖို့မဟုတ်ပဲအသက်တွေရှင်ဖို့တခုခုတော့ရှိစေချင်ပါတယ်ဒီအာနာခွဲဝေမှုဟာရေရှင်မှာဘလို့ပုံစံဖြစ်မလဲဆိုတာကတော့ညှိနှိုင်းဖို့လိုပါတယ်ဒီအတွက်လဲဆွေးနွေးပွဲရှိရမှာဖြစ်ပါတယ်လို့ Nolin Hazel ကပြောဆိုခဲ့ကြောင်းဆောင်းပါးမှာဖော်ပြထားပါတယ်ရှင်အာနာသိမ်းကြီးတစ်နှစ်အတွင်းမြန်မာနိုင်ငံဟာပဋိပက္ခတွေအုံကြွမှုတွေအောက်နေမိုးနေခြင်းဆိုတဲ့ခေါင်းစဉ်နဲ့ The New YorkTimes သတင်းစာမှာ Richard C. Paddock ရေးသားထားတဲ့ဆောင်းပါးကိုဆက်လက်တင်ပြမှာပါ။တချိန်ကဆန္ဒပြကြွေးကြော်သံတွေ၊ရောင်စုံအလံတွေနဲ့လူတွေတိတ်နေချီထွက်ခဲ့တဲ့လမ်းမတွေပေါ်မှာအခုတော့ကြောက်မက်ဖွယ်ကောင်းလောက်အောင်တိတ်ဆိတ်နေခဲ့တယ်လို့ဆိုပါရစေ။စစ်တဲ့အာဏာသိမ်းမှုနှစ်ပတ်လည်နေ့အထိမ်းအမှတ်ဖြစ်ပြည်သူတွေအနေနဲ့အိမ်မာနေကြဖို့ဈေးဆိုင်တွေပိတ်ပြီးပြင်ပလှုပ်ရှားမှုတွေကို6နာရီကြာရန်နာပြီးအတန်တိတ်တပိတ်ပြုတ်လို့ဖို့ဆန္ဒပြခေါင်းဆောင်တွေကအင်္ဂါနေ့ကတောင်းဆိုခဲ့ကြတာပါစစ်ကောင်စီက electronic ဆက်သွယ်ရေးဥပဒေချိုးဖောက်မှုလှုံ့ဆော်မှုစတာတွေနဲ့အရေးယူခံရမယ်ဆိုတဲ့သတိပေးတဲ့လက်ကမ်းစာဆောင်တွေကိုဖြန့်ဝေခဲ့တယ်လို့လူဒါဇင်ပေါင်းများစွာကိုလည်းဖန်ဆီးခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီဟာအခုချိန်ထိအာဏာကိုထိန်းချုပ်နိုင်ခြင်းမရှိခဲ့တာကြောင့်ဒီလိုမျိုးရန်လိုအညှိုးထားတဲ့လုပ်ရက်တွေကိုပြုလုပ်နေတာဖြစ်တယ်လို့ဆိုပါတယ်ရာနဲ့ချီတဲ့ပြည်သူကာကွယ်ရေး PDF တပ်တွေဟာနိုင်ငံအနှံ့ပေါ်ပေါက်လာတယ်လို့စစ်ကောင်စီကိုစန့်ကျင်တွန်းလှန်တဲ့နေရာမှာဥဆောင်ဖို့ NUG အမျိုးသားညီညွတ်ရေးအစိုးရကိုလည်းရွေးကောက်ပွဲအနိုင်ရလွှတ်တော်အမတ်တွေဖွဲ့စည်းတည်ထောင်ခဲ့တယ်လို့ဆိုပါတယ်။မြန်မာစစ်တပ်ရဲ့လုပ်ရက်ကိုခွင်လွတ်လွတ်မရတဲ့အတွက်လာမယ့်နှစ်မှာပဋိပက္ခအသွင်ဟာပုံမပြင်းထန်လာမှာဖြစ်တယ်လို့ KNI PDF ခေါင်းဆောင်တဦးကပြောကြားချက်ကိုလည်းစောင့်မမှဖော်ပြထားပါတယ်။တနည်းအကြာမြန်မာနိုင်ငံဟာပဋိပက္ခတွေမှာနင်မိုးခဲ့ရတဲ့အထက်စီးပွားရေးအရာလည်းယိုယွင်းလာသလိုတိုက်ပွဲတွေဟာဒေသတိုင်းလိုပြန့်နှံ့ခဲ့ပြီးလူမှုဝန်ဆောင်မှုလုပ်ငန်းတွေလည်းပြိုလဲသွားခဲ့ရပါတယ်
ငြိမ်းချမ်းစွာဆန္ဒပြသူတွေကိုတနက်နဲ့ပြစ်တတ်တာတန်တရားရှိသူတွေကိုနှင်းပန်းနှိပ်စက်မှုတွေကြောင့်အရက်သားတွေထောင်ထဲချီတေဆုံးခဲ့ရကြောင်းလဲစောင်းမမှာဖော်ပြထားပါတယ်ရှင်။နောက်ဆုံးအနေနဲ့တင်ပြမှာကစစ်ကောင်စီရဲ့ NDA ဘလို့ပဲရှိရှိကျွန်တော်တို့ဆက်ပြီးသတင်းပို့နေမှာဖြစ်တယ်လို့မြန်မာသတင်းတောက်တွေကပြောကြားဆိုတဲ့ခေါင်းစဉ်နဲ့ The Guardian သတင်းစာမှာJohn Pardon ရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။ကချင်ပြည်နယ်မြကြီးနားမြို့က74 Media ဟာအာနာသိမ့်ကြီး9လအကြာဖမ်းဆီးပိတ်သိမ်းခံရမယ့် NDA ကနေလွတ်အောင် KIO ကချင်လက်နက်ကိုင်အဖွဲ့ထိန်းချုပ်ရာနယ်မြေဘက်ကိုမဖြစ်မနေပြောင်းရွှေ့ခဲ့ရပေမယ့်အခုဆိုရင်အဲ့ဒီနေရာမှာပုံကျဲတိုက်ခိုက်မှုတွေရှိနေတယ်လို့ဆိုပါတယ်။74 Media ကဝန်ထမ်းတွေဟာသူတို့ခိုးလုံနေတဲ့နေဆက်စခန်းတွေမှာတိုက်ခိုက်မှုတွေရှိနေတဲ့အတွက်ကျောင်းလန့်စိုးရိမ်မှုတွေရှိနေပေမဲ့သတင်းအလုပ်တွေကိုဆက်ပြီးလုပ်နေကြတယ်လို့ဆိုပါရယ်။2022ခုနှစ်ဖေဖော်ဝါရီလ1ရက်ဆရာနာသိမ့်ကြီးကလေးက74 Media လို့ပြည်ရင်း Media အသေးစားတွေအနေနဲ့ရှင်သန်ရက်တည်ဖို့ကြီးမားတဲ့ NDA တွေအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ကြရပါတယ်။74 Media Editor တဦးကသူ့အတွေ့အကြုံကိုပြောပြရမှာအာနာသိမ့်ကြီးနှစ်ပတ်အကြာစစ်တဲ့ရဲ့ဖမ်းဆီးမှုကိုခံခဲ့ရတယ်လို့ဆိုပါရယ်။သူဖမ်းခံရချိန်မှာမြကြီးနားမြို့ဆန္ဒပြပွဲကိုစစ်တပ်ကအကြမ်းဖက်ဖြုတ်ခွဲနေတာကိုဗီဒီယိုရိုက်နေပြီးဆိုရှယ်မီဒီယာကနေတိုက်ရိုက်ထုတ်လွှင့်ပြသနေချိန်ဖြစ်တယ်လို့ဆိုပါရယ်။သူနဲ့အတူအခြားသတင်းတောက်၄ဦးလည်းဖမ်းဆီးခံခဲ့ရပါတယ်။သူ့အနေနဲ့ကံကောင်းလို့လွတ်လာပေမဲ့အဲ့ဒီအချိန်ကစပြီးသတင်းတောက်130ဦးထက်မနည်းဖမ်းဆီးခံခဲ့ရပါတယ်။ဇန်နဝါရီလ10ရက်နေ့ထိစီးရင်အရာဆိုရင်44ဦးဆက်လက်ထိန်းသိမ်းခံရဆဲဖြစ်တယ်လို့ဆိုပါရယ်။မကြသေးမီကဆိုရင်မြန်မာသတင်းသမား၃ဦးတေဆုံးခဲ့တဲ့အထက်ဓာတ်ပုံသတင်းတောက်ဖြစ်တဲ့စိုးနိုင်ဟာဒီဇင်ဘာ10ရက်ကရန်ကုန်ဆန္ဒပြပွဲမှာဓာတ်ပုံရိုက်နေချိန်ဖမ်းဆီးခံခဲ့ရပြီးစစ်ကြောရေးမှာတေဆုံးခဲ့တာဖြစ်ပါတယ်။အာဏာသိမ်းပြီးတစ်နှစ်အကြာစစ်တပ်ဟာနိုင်ငံတော်ဝန်မှရှိတဲ့မီဒီယာအဖွဲ့အစည်းတွေကိုအပြင်းထန်ဖိနှိပ်ပြီးသတင်းသမားတွေကိုနှုတ်ပိတ်ဖို့ကြိုးပမ်းနေပါတယ်။ဒါပေမဲ့လည်း74 Media လိုမျိုးတရင်အဖွဲ့စည်းတွေအနေနဲ့သူတို့ခိုးလုံနေတဲ့နေဆက်စခန်းတွေကနေမြန်မာစစ်တပ်ရဲ့ပြင်းထန်လာတဲ့လူခွင့်ရေးချိုးဖောက်မှုတွေဥပဒေမဲ့လုပ်ရက်တွေကိုဆက်လက်ဖော်ထုတ်တင်ပြနေကြောင်းစောင်းမမှာဖော်ပြထားပါတယ်ရှင်။ကြီးစုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်အသွေးအသွေးကနေကင်းဝေးကြပါစေရှင်။ကျမအင်ဂျင်နိုင်ပါ